အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပေးတဲ့အားလုံးမင်္ဂလာပါ။ဒါအခုပြည်သစ်လူရေးစင်အသင်းကို Belgium အသင်းကဒါကျွန်တော်တို့ရှုံးထွက်အဆင့်ပွဲစဉ်မှာတကူးကုန်းရှိနေရှုံးသွားတယ်။ဒါဆိုတော့မှကန်တဲ့ပွဲမှာ Belgium ကပြင်သစ်ကိုတကူးကုန်းရှိနေရှုံးပြီးတဲ့နောက်ပိုင်းမှာ Belgium ရဲ့ Golden Generation က Officially တရားဝင် Fail ဖြစ်သွားပြီ။ဒါကြောင့် Officially ဖြစ်လဲဆိုတော့ကျွန်တော်တို့နောက်တစ်ကြိမ်မှာကျွန်တော်လူခါခူးပါလာဖို့ကတော့ maybe ဖြစ်နိုင်ချေရှိတာဗောလေ2000နဲ့ဒါ26ကဘာဖလာနောက် De Bruyne 35နဲ့ဆိုရင်လည်းပါကောင်းပါနိုင်တယ်ဒါပေမဲ့ Belgium ရဲ့ Golden Generation ကကျွန်တော်စပြီးတော့2014ကဘာဖလာကစတာအဲ2014ကဘာဖလာစတော့အတော့မမရရဝင်းမော့ရဲ့အသင်းက Argentina ကို Quarter Final မှာ Gonzalo Higuaín အသင်းနဲ့ဂိုးနဲ့ရှုံးတယ်အဲ့ကနေစပြီးတော့2016မှာ Quarter Final မှာထပ်ပြီးရှုံးတယ် Euro မှာ2016 Euro မှာ Quarter Final မှာသူတို့ထပ်ရှုံးပြီးတော့2018မှာသူတို့ semi final တက်တယ်အဲ generation တချို့လုံးမှာ semi final 2018အတင်းအကောင်းဆုံးပဲဒါပေမဲ့လဲ semi final မှာ Samuel Umtiti ရဲ့နောက်ကဘောကပေးရတဲ့ခေါင်းတိုက်ကိုသူတို့ပေးလိုက်ရတဲ့အတွက် Eden Hazard တို့ဒီဘက်က De Bruyne တို့အဲတော့က Yannick Carrasco တကယ်ကောင်းနေပြ Belgium အတင်းအများကြီးကောင်းနေအတင်းဟာ semi final အဆင့်မှာဆုံးသတ်တယ်တတိယနေရာလို့မှာ England ကိုနိုင်တယ်ပြီးခဲ့တဲ့ Euro 2020မှာ Italy ကိုသူတို့ 2-1 နဲ့ရှုံးတယ်နောက်2022ကဒီကမ္ဘာဖလားပြိုင်ပွဲမှာ Golden Generation ကဆိုးဆိုးဝါးဝါးနဲ့ပဲအုပ်စုဆင်းကထွက်ရပြီးတော့ Euro 2024ပြိုင်ပွဲမှာနီးပြတဲ့စိတ်တလူတင်နဲ့ပြန်လာခဲ့တဲ့အချိန်မှာဒါ Belgium အသင်းကရှုံးထွက်အဆင့်မှာပဲထွက်ရတယ်။အုပ်စုဆင်းကစတဲ့အချိန်ကစပြီးတော့ Slovakia ကိုသူတို့ရှုံးတယ်။ဒုတိယပွဲမှာ Romania ကိုနိုင်ပေမဲ့နောက်ဆုံးပွဲမှာ Ukraine ကိုတေချတယ်။အခုဒီပွဲမှာလည်းပြင်းထန်တဲ့ပွဲမှာလည်းသူတော်တော်လေးညံ့တယ်။So the Golden Generation ကတကယ်တော့အမှန်တိုင်းပြောရင်ကျွန်တော်အမြင်တော့ Gay Belgium ရဲ့ Golden Generation မှာကျွန်တော်မှတ်မှတ်ရရ2018 World Cup တုန်းက Belgium Semi Final တက်တဲ့မှာ De Bruyne ရဲ့တကယ် Goal ပေါ့လေအဝေးကလှမ်းကန်သွားတဲ့ Goal ဟာလေဒါအဆုံးဖြတ်ပေးသွားတယ်ဒီတော့ Belgium ရဲ့ Golden Generation ကဒါပဲဘယ်သူလဲဆိုတော့ De Bruyne နဲ့ Hazard ပဲဒါပေမဲ့ Belgium ကိုပိုဆွဲတင်တဲ့ကစားသမားက Eden Hazard Eden Hazard ကပိုဆွဲတင်လို့တော့ပြောလို့ရတယ်ဒီ Generation ကအခုဆိုအဆုံးသတ်ပြီကိုစောပိုင်းတော့ကဆိုထိုးပြီးအော်ဒါဗက်ဒါရဲ့ရန်ဗတွန်ကန်ရဲ့ပြီးတော့မှတစ်ချိန်တည်းမှာပဲကွင်းလည်းကဆိုအက်ဆယ်ဝစ်ဆဲရှိတယ်နောက်ဒီဘရိုင်းနာရှိတယ်အခုနောက်တစ်ဖက်ကဒိတ်ဒိတ်ချက်ကစားမတွေအများကြီးဒမ်ဘေးလီတို့လူကစားမတွေရှိတယ်တိုက်စစ်ကလူကာကူပါဝင်အက်ဒင်ဟာဆက်ညီကူနှစ်ယောက်နောက်သောမတ်စ်မူနီရဲ့တကယ် quality အများကြီးပါတယ်ဒါပေမဲ့ဒီ generation က completely fail ဖြစ်သွားတယ်ဟို Belgium ကပါလဲဆိုတော့ပြိုင်ပွဲတွေကိုကြည့်လို့ရှိရင် 2014ဝေါ်ကမှာသူတို့ကစားပုံကောင်းတဲ့ဆွဲပတ်ဆွဲဆောင်နိုင်တဲ့ performance မျိုးရှိတယ်ဒါပေမဲ့သူတို့အသင်းဟာတကယ်ပွဲကြီးတွေ quarter final ကြာသူတို့မှာကြော်ဖြတ်နိုင်တဲ့ mental ပိုင်းစိတ်ပိုင်းဆိုင်ရာမှာတော်တော်လေးအားနည်းနေလား2018လည်း16လည်းဒီတိုင်းပဲ2018ကတော့ Belgium Golden Generation ရဲ့အကောင်းဆုံးပဲ Eden Hazard ရဲ့အလေးအခောက်အတွေ့တော့တကယ်ကောင်းတာဗျ Hazard ရဲ့ P လို့ပြောရမယ်အဲတော့က2018 World Cup မှာသူတို့ semi final နဲ့တတိယလာတယ်အဲ့ကနေ2018 19မာဒီအာဆယ်ကိုတော့ဘလူးဘောမှာနိုင်ပြီးတော့အဲ့ဒီယူရိုပါလီမှာသူတို့ချန်ပီယံဖြစ်တယ်အရန်ကောင်းခဲ့တယ်ဒါ2020မှာဆိုးဝါးဆုံးဖြစ်တယ်ဒါသူတို့ဒါ quarter final မှာထွက်ရတယ်အီတလီကိုရှုံးသွားပြီးထွက်ပြီးတော့မှာ2022မှာသူတို့နေနဲ့အခု crusade ဆိုတော့ generation တစ်ခုလုံးမှာကျွန်တော်အင်္ဂလန်ရဲ့ golden generation နဲ့ဘာမှမအောင်မြင်ဘူး quarter final ပဲ semi final တော့မတက်ခင်ဒီလိုပဲတခြားအသင်းတွေပြည်သစ်ကတော့ generation တွေအများကြီးသူတို့ရဲ့ golden generation မှာEuro နဲ့ World Cup နဲ့ယူသွားတယ်စပိန်ရဲ့ Golden Generation မှာ Euro ရဲ့ World Cup ရဲ့ Euro ရဲ့ယူသွားတယ်အဲဒီ Italy ရဲ့ Golden Generation ပေါ့လေအဲ Italy Golden Generation က2000နဲ့ဘယ်လိုပြောမလဲဒီ6ကမ္ဘာဖလားယူတယ်ဒါသူရှိကနောင်တော်ကြီးလည်းရှိတယ်ဒါပေမဲ့Chilini တို့ကတော့နောက်ဆုံး Generation ပေါ့လေ Euro ယူသွားတယ်ဒါပေမဲ့ England Generation ကတော့အခုလား Golden Generation ပြီးတော့နောက်ထပ် Generation ပေါ့လေရွှေအောင်မျိုးဆက်ဒီနောက်က Platinum မျိုးဆက်လား England တော့ဘာဆက်ဖြစ်မလဲဒီကြတာတော့Belgium ရဲ့ Golden Generation ကအဆုံးသတ်ပြီးတော့ Belgium Golden Generation မှာဘလို့ပြည့်သက်တယ်ဘသူအကောင်းဆုံးဖြစ်မှာလဲကျွန်တော်တော့ Eden Hazard ကနံပါတ်1 Baby De Bruyne နံပါတ်2ဒါလောက်ပဲကျန်တဲ့သူတွေအဲ့လောက်ကြီးမကောင်းဘူး Belgium မှာပြောစရာအရန်ရှားတယ်ဒါအရန်ရှားတယ်ကျွန်တော်အမြင်ပေါ့လေဘလို့ထင်ကြလဲ Belgium နောက်တစ်ချိန် failure ဖြစ်တဲ့ generation နဲ့တူဒါအခုဒီချိန်မှာရောနီးပြသက်ကဘလို့ပုံစံသွေးသက်လောင်းသက်လို့ထင်လဲဘလို့မြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်